အားလုံးမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ပြောပြပေးချင်တာက TikTok setting နဲ့ပတ်သက်ပြီးတော့ဟိုတနေ့ video လေးတစ်ပုဒ်လောက်ထားတယ်ဒီနေ့မှာတော့ security ဘိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြပေးချင်တာဖြစ်ပါတယ်ခင်ဗျာTikTok account လေးတွေကိုဝင်လိုက်ပါဝင်ပြီးတော့ကျွန်တော်တို့ထုံးစံအတိုင်းပဲ setting သွားတဲ့နေရာလေးကိုတစ်ချက်နှိပ်မယ်ဒီ setting and privacy ဆိုလေးကိုတစ်ချက်နှိပ်ပါခင်ဗျာအဲ့တော့ဟိုတနေ့ကျွန်တော် account ဘိုင်းဆိုင်ရာပါပြောပြသွားပြီ privacy ဘိုင်းလည်းပြောပြသွားတယ်ကျွန်တော်ဒီနေ့တော့security ဆိုတာလေးပြောချင်ပါတယ် security ဆိုတာကျွန်တော်တို့ account ရဲ့လုံခြုံရေးနဲ့ပတ်သက်ပြီးတော့မှအချက်ချကြတဲ့နေရာတစ်ခုဖြစ်ပါတယ်ကျွန်တော်တို့ security ထဲမှာဒီအပေါ်ဆုံး security alert ထဲဝင်လိုက်မှဆိုရင်ကျွန်တော်တို့ account ကိုတရားရောက်ကကွန်ပျူတာမရှိပဲဝင်ဖို့ကြိုးစားတာပဲဖြစ်ဖြစ်အဲ့လိုမျိုးကိုယ်ဝင်နေရပဲဖြစ်ဖြစ် security alert လေးကဖွင့်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ကို notice လေးတက်ပြီးတော့မှအချက်ပြမှာဖြစ်ပါတယ်ဒီအောက်က manage device ဆိုတာလေးက manage device ထဲဝင်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ TikTok account နဲ့ချိန်ပြီးတော့ဝင်ခဲ့ပြီးတဲ့ဖုန်း model မျိုးစားတို့ဒီ Chrome ဆိုရင်ကျွန်တော် laptop နဲ့ဝင်ထားတာကြောင့်မို့ပေါ်တယ်ဒီတော့သူ့ကို QR code နဲ့ဝင်ခဲ့တယ်ဆိုတဲ့အကြောင်းပေါ်တယ်Redmi 7နဲ့လည်းဝင်ခဲ့တယ်ဒါကိုတစ်ပိုင်းမဟုတ်ဘူးဆိုရင်ဒီဘေးကဒီမှာ delete ဆိုတဲ့အမှတ်ပုံးလေးကိုတစ်ချက်နှိပ်ပြီးတော့ဖြတ်ထုတ်လို့ရပါတယ်ဒီမှာကိုယ့်အကောင့်ကိုခိုးဝင်ခြင်းရှိမရှိဒီနေရာကနေလည်းဝင်ဆက်လို့ရပါတယ်ဒီနေရာကနေဝင်ဆက်လိုက်တဲ့အခါမှာကျွန်တော်တို့ရဲ့ကိုသုံးခဲ့တဲ့ဖုန်း model မဟုတ်ဘူးဆိုလို့ရှိရင်ဒီ delete ပုံးလေးကိုနှိပ်ထွက်လို့ရပါတယ်ဒါလက်ရှိဝင်နေတဲ့ device မို့လို့ delete မပေါ်သေးပါဘူးဒီ many app permission ဆိုတာရှိပါတယ်အဲ့ဒါတော့ကျွန်တော်တို့ရဲ့ permission ပေးထားတဲ့ဟာတွေ application နဲ့ပတ်သက်ပြီး asset ပြုခွင့်ပြုထားတဲ့ဟာရှိရင်ပေါ်မှာဖြစ်ပါတယ်ဒီ two step verification လေးကလည်းအရေးကြီးတဲ့ခန့်ကဏ္ဍနေပါဝင်ပါတယ်ဒီ two step verification လေးကို on ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဝင်တဲ့အခါတိုင်းမှာကျွန်တော်တို့ချိန်ထားတဲ့ဖုန်းနံပါတ်တို့ email တို့ဖြစ်ဖြစ်ဒီ auditor application နဲ့ပဲချိန်ထားမယ်ဆိုရင်ကျွန်တော်တို့OTP ကုတ်ကလေးကပို့ပေးတော့မှာဖြစ်ပါတယ်ဒီအောက်ဆုံးမှာ manage trust device ဆိုတာလေးကိုထည့်ထားမယ်ဆိုရင်ရပါတယ်ဒီထဲမှာကိုက Chrome ကဝင်ထားတဲ့ဟာအမှန်လား Redmi 7အမှန်လားအဲ့လိုမျိုးခံထားမယ်ဆိုရင်ကျွန်တော်တို့ဒီ trust device ခံထားမယ်ဆိုရင်ကျွန်တော်လောက်ရင်ဝင်တဲ့အခါမှာအဲ့ trust device ခွင့်ပြုထားတဲ့ဖုန်းနဲ့လောက်ရင်ဝင်တဲ့အခါမှာverification ကမလိုဘူး two step မလိုဘူးကုတ်မလိုဘူးတစ်ခါတန်းဝင်လို့ရမှာဖြစ်ပါတယ်โอเคဒီနေ့ကျွန်တော်ပြောပြပေးခဲ့တဲ့အပိုင်းကဒါ security နဲ့ပတ်သက်တဲ့အပိုင်းလေးဖြစ်ပါတယ်လူကြီးမလို့အနေနဲ့အဲ့လိုမျိုး security နဲ့ပတ်သက်ပြီးတော့ကိုယ့်အကောင့်လုံခြုံမှုရှိမရှိကိုဆက်စစ်ထားဖို့လိုအပ်ပါတယ်ဒီ two step verification လေးကပိုရေးကြည့်ပါတယ်ကျွန်တော်တို့လိုပဲဒီဖုန်းလေးနဲ့လည်းချိန်ထားပါ email နဲ့လည်းချိန်ထားပါခင်ဗျာအဲ့လေးတွေလောက်ဆောင်ဖို့လိုအပ်ပါတယ်ဟုတ်ကဲ့ပြောပြပြီးလေးကပြောပြခဲ့ပြီးလေးလူကြီးမျိုးအတွက်အကျိုးရှိမယ်ဆိုလို့ရှိရင်ကျွန်တော်ပြည်လို့ like share လေးလုပ်ပေးသွားပါအောင်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ